Hello, my name is Craft Darling ETM. Yeah, YouTube channel ka ni piyo tyane chu su lai par de. Tin ni video le ma do yoyo le ne la par de khong si banana thun le ko pyo pi raw phit par de. Di khong si le ka do she tutorial ma thoke de inji le ne one set sin two thoda pya phit par de. De ka lo a inji thun le ko chi chin de so yin no video ye nya phat taw le ko nei lai par. Okay, da so yin tutorial le ko sa lai chan aw.ซาทูบัวตัวกุ้งชนิดตะคุกชีไลปามะชีก็รอปีตวินทอลาโรซาชีโกต้องหน้าဖြစ်ပါတယ်ไซส์ก็5ปลายဖြစ်ပြီးတော့တလုံးမှာ100กรัมပါပါတယ်กุ้งชนิดตะคุชีပြီးတော့ပြီဆိုရင်ဖွမီ4ခုထိုးပါอินจีထိုးပြီးပိုရဲချင်းနဲ့ခေါင်းစင်းလေးကိုထိုးတာဖြစ်ပါတယ်အခုပထမဆုံးအတန်း row 1ရဲ့ပတံဖြစ်တဲ့ဖူမီလေးခုကိုထုတ်ပြီးတော့ပါပြီ။ပြီးရင်တော့ဒီထုံးလေးလေးကိုမှတ်ထားပေးပါ။ဂွေးရှင်ထဲမှာတိုင်ရှည်3ခုထုတ်မယ်။အခုတိုင်ရှည်တစ်တိုင်ပြီးတော့ပါပြီ။နောက်ထပ်တိုင်ရှည်2တိုင်ထုတ်ပေးပါ။တိုင်ရှည်3တိုင်ထုတ်ပြီးတော့ပြီဆိုရင်ဖူမီ3ခုတက်ပေးပါ။ပြီးရင်နောက်ထပ်တိုင်ရှည်3တိုင်ဂွင်းရှင်ထဲမှာပဲထိုးပေးပါအခုဒီထိုးလိုက်တဲ့တိုင်ရှည်3တိုင်ဖူမီ3ခုတိုင်ရှည်3တိုင်ထိုးနီးကိုအုပ်စုတစ်ခုဖွဲ့လိုက်ပါမယ်အဲ့ဒီအုပ်စုကိုဒေါင်းအုပ်စုလို့နာမည်ပေးလိုက်ပါမယ်အဲ့တော့ဒေါင်းအုပ်စုလို့ပြောရတဲ့အခါကျရင်ဒီတိုင်ရှည်3ခုဖူမီ3ခုတိုင်ရှည်3ခုထိုးရမယ်လို့တတိယပေးပါပြီးရင်တော့ဖူမီတစ်ခုထိုးမယ်ပြီးရင်နောက်ထပ်တိုင်ရှည်တိုင်ထိုးပါမယ်ဒါဆိုရင် row 1ပြီးပါပြီပြီးရင်တော့ထွက်နေတဲ့ကြိုးစားလေးကိုဆွဲလိုက်ပါ Magic Ring လေးကစီသွားပါလိမ့်မယ်ပြီးရင် Row 2ကိုစထိုးဖို့နောက်ထပ်အတန်းတန်းကိုတက်ဖို့အတွက်အမြဲတမ်းဖွမီလေးခုစထိုးပါပြီးရင်အဲ့ဒီပထမဆုံး Gap ပထမဆုံးလွတ်နေတဲ့အပေါက်မှာဒီလိုနေရာပေါင်းမှာတိုင်ရှည်3တိုင်နဲ့ဖူမီတစ်ခုထိုးပြရမှာဖြစ်ပါတယ်ပြီးရင်တော့တောင်းလိုမျိုးနေရာဒါမှမဟုတ်ဖူမီ3ခုအပေါင်းလိုနေရာမျိုးကိုရောက်ပါပြီအဲ့လိုနေရာရောက်တိုင်းမှာအမြဲတမ်းဒေါင်းအုပ်စုထိုးနီးကိုထိုးပြရမှာဖြစ်ပါတယ်တောင်းဆူထူနေကတော့တိုင်ရှည်3တိုင်ဖူမီ3ခုတိုင်ရှည်3တိုင်တနည်းအားထဲထုတ်ပြရမှာဖြစ်ပါတယ်ပြီးရင်တော့ဂျန်နီရဲ့တပောက်ကိုထိုးဖို့အတွက်ဖူမီတစ်ခုတက်ပြီးရင်အဲ့ဂျန်နီရဲ့တပောက်မှာတိုင်ရှည်3ခုထိုးပေးပါပြီးရင်တော့အတန်းတန်းအဆုံးတက်ဖို့အတွက်အမြဲတမ်းဖူမီတစ်ခုတက်မယ်ပြီးရင်တိုင်ရှည်တစ်တိုင်အဲ့ဒီနေရာတူအပေါက်မှာပဲတိုင်ရှည်တစ်တိုင်ထပ်ထိုးပေးပါဒါဆိုရင် row 2ပြီးသွားပါပြီအတန်းတက် row 3ဆောက်ဖို့အတွက်ဖူမီလေးခုတက်မယ်ပြီးရင်တော့ဖူမီ3ခုအပေါက်ဖြစ်တဲ့ဒေါင်းနေရာမရောမချင်းဂျာကအပေါက်တွေမှာကြာတော့အမြဲတမ်းတိုင်ရှည်3ခုဖူမီ3ခုထိုးပြရမှာဖြစ်ပါတယ်။တပောက်စီမှာတိုင်ရှည်3ခုဖူမီ3ခုထိုးပြပါ။ဒါလို့ဒေါင်းနေရာရောက်ပြီဆိုရင်တော့ဒေါင်းအုပ်စုထိုးနီးဖြစ်တဲ့တိုင်ရှည်3ခုဖူမီ3ခုတိုင်ရှည်3ခုကိုထိုးပြရမှာဖြစ်ပါတယ်
ท้าอุสุทบิดาบิสุยเจเนอปองตุยมาทบุตรจารอภูมิตะคุตะตันเสตองคุทูปีภูมิตะคุตะตันเสตองคุทูท้าวดาวุเลตะเป้าสีมาภูมิตะคุตันเสตองคุสีทูดวามาพิปาเรดีรูทรีโทนี่กูตองบีออรูฟอร์เทนที่ทูดวามาพิปาเรတောင်းနေရာမှာတောင်းအုပ်စုကိုထိုးပြီးရောကျန်တဲ့အပေါက်နေရာတွေမှာကြတော့တိုင်ရှည်တုံးခုဖူမီတစ်ခုထိုးသွားပြရမှာဖြစ်ပါတယ်။ဆက်စားခြင်းမှာတော့ဖူမီလေးခုတက်ရပါမယ်။နောက်ဆုံးအတန်းဆုံးဖို့အတွက်ကကြတော့ဖူမီတစ်ခုထိုးမယ်ပြီးရင်နောက်ဆုံးတိုင်ရှည်တုံးခုထိုးလိုက်တဲ့အပေါက်တူတူမှာပဲတိုင်ရှည်တစ်ခုထိုးပေးလိုက်ပါ။ဒါဆိုရင်အားလုံးအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်။ဒီအတန်းကို14တန်းပြည့်အောင်ထိုးပေးပါဆက်လေးတန်းလောက်ထိုးပြီးတော့ပြီဆိုရင်တော့ဒီလိုပုံစံလေးရလာပါလိမ့်မယ်ပြီးရင်အခုကျိုးထဲမှာဖြစ်ပါတယ်အဲ့ဒီအတွက်ဖွင့်မီအခု50သူမဟုတ်60ထိုးပေးပါပြီးရင်တော့ ETM ကထိတ်မှာအဆုံးမှာပန်းပုံစံလေးနဲ့ဆုံးမှာဖြစ်ပါတယ်တကယ်လို့ပန်းမကြိုက်တဲ့သူတွေကအားလုံးကိုရှက်ကော်ကော်ရပြီးတော့ ETM ကိုခဏဆောင်နေလိုက်ပါပန်းလေးထိုးမယ်ဆိုတဲ့သူတွေကကြတော့တချောင်းတို့အကနေရည်ရင်စလုံးထားဖို့မိမှာတိုင်ရှည်နှစ်ခုထိုးပေးပါပြီးရင်တော့ဖူမီသုံးခုထိုးမယ်အဲ့တိုင်ရှည်ထိုးတဲ့နေရာမှာရှက်ကော်ကော်မယ်ပြီးရင်တော့ဖူမီသုံးခုတက်မယ်အဲ့ဒီတနေရာထဲမှာပဲတိုင်ရှည်နှစ်ခုထိုးမယ်ပြီးရင်ဖူမီသုံးခုတက်မယ်ပြန်အဲ့တနေရာထဲမှာပဲရှက်ကော်ကော်မှာဖြစ်ပါတယ်။ဒါကိုပွင့်ဖက်၅ဖက်ရတဲ့အထီးထိုးတော့ပြန်မှာဖြစ်ပါတယ်ပွင့်ဖက်၅ဖက်ရအောင်ထိုးပြီးတော့ပြီဆိုရင်တော့ဂျန်နဲ့ဖွမီရွေအားလုံးကိုရှက်ကော်တစ်ခုစီကော်တော့ပြလိုက်ပါအဆုံးထိရှက်ကော်ကော်ရတဲ့အခါကျရင်ခေါင်းစည်းထိုးရနေရလေးကိုပြန်ရောက်တော့ပါလိမ့်မယ်အလုံးရှက်ကော်ကော်ပြီးတော့ပြီဆိုရင်ခေါင်းစည်းပေါ်မှာခေါင်းစည်းအဲ့ဒီအပေါက်မှာတိုင်တိုတစ်ခုဖူမီတစ်ခုထိုးပေးပါပြီးရင်အနာတက်လေးကိုထိုးထွားပြရမှာဖြစ်ပါတယ်။ပြီးရင်နောက်ထပ်ဘေးတစ်ပေါက်မှာတစ်ပေါက်ထဲမှာတိုင်ရှည်ခုနှစ်ခုထိုးပေးပတိုင်ချီခုနှစ်ခုထိုးပြီးတော့ပြီဆိုရင်ဖူမီတစ်ခုတက်ဘေးတစ်ပေါက်မှာတိုင်တိုတစ်ခုထိုးပါမယ်ပြီးရင်တော့ဖူမီတစ်ခုတက်ဘေးတစ်ပေါက်မှာတိုင်ရှည်ခုနှစ်ခုထိုးတိုင်ရှည်ခုနှစ်ခုထိုးပြီးတော့ရင်ဖူမီတစ်ခုတက်ဘေးတစ်ပေါက်မှာတိုင်တိုတစ်ခုထိုးပြီးရင်ဖူမီတစ်ခုတက်ဘေးတစ်ပေါက်မှာတိုင်ရှည်ခုနှစ်ခုထိုးဒီလိုထိုးနည်းလေးကိုတောင်းနေရမရောမချင်းထိုးသွားပေးပါအခုဆိုရင်တောင်းနေရာကိုရောက်ပါပြီ။ဒါပေမဲ့တောင်းနေရာမှာတိုင်တူကိုမထိုးပါဘူး။ဘယ်မှာထိုးရမလဲဆိုရင်တော့တောင်းနေရာရဲ့ဘေးကတိုင်ရှည်ပေါ်မှာတိုင်တူကိုထိုးလိုက်ပါ။ပြီးရင်ဖူမီတစ်ခုတက်မယ်။ပြီးရင်အဲ့ဒီတောင်းနေရာမှာတနေရာထဲမှာတိုင်ရှည်၅ခုထိုးပေးပါThank you.
ตั้งชิงาคู่ทบิดอบิโซย์ผู้มีตะคุตเต็มเลยปีไอ้ดาวเนียปีกาตั้งชีบออกมาตั้งตัวตะคุทุไรปะปีนี้เชียกันนาจะทุนีทุกเอ็ดลูผู้มีตะคุตเต็มปีตะเป้ามาตั้งชีคนคู่ทุผู้มีตะคุตเต็มปีตะเป้ามาตั้งตัวตะคุทุถ้ากูส่งที่ทุด้วยไรปะอันนั้นจะพาส่งที่ยาวิสุยน้อยใช่มาจูทูเกตโลจูลีทูบีไลปะจูทูนี่ได้ชะกอริโกวิราวิสุยน้อยเขาซีปอมะไตโดตะคูพูมีตะคูตะปีเย่ชีสาโกญะไลปะปีเย่ชีสาโกเลติงบีปะปันทบัวตัววายองชีเลโกอยู่ปี้รอกวินชินตะคูฉีไลปาปี้เยนพุมีตะคูโทเมพุมีตะคูโทบีรอบีโซยินกวินชินเนมาต่ายตูชิคูโทเปปาไทโดชิคุโทบิดวาบิโซยิกวินเกลซีดวาอองถั่วเนยจูซาลีโกซวยไลปาปี้เยนอปัทมาซงทูเกเยไทโดดามองปัทมาซงทูไลเดพุมีมาชะโกโกเปปาชะโกโกปี้เยนฉีโกญัดเคไลปาปุ้นพัดทบัวด้วยผิวอ่อนชีลีโออยู่บีโอกวิ้งลีตะคู่กูชีไลปะพี่เอ็นโดกูใจเดนี่ฮามาชัยอยู่ไลปะชัยอยู่บีด้วยเย่พุ่มมีตองคู่ตะปะผู้มีตรงคู่ตะปีรอยยินเนียดูดูมาเบ้ไตเชตคู่โทปาพี่เนาะผู้มีตะคู่ตะเนียดูดูมาเบ้ชะโกโกไลปาพี่เอคู่ป่วยผัดทูนีเลโกซาบาเม้ผีตะบ้องมาไตดูตะคู่โทเม้ปีเอ๋ผู้มีนักคู่ตบามะเดเนปีเอ๋เนาะเนี่ยอดุดุมาเว้ไตเชตคู่โทไลบามะไตเชโทวีรวายเองผู้มีนักคู่ตมะผู้มีนักคู่ตปีเอ๋เนี่ยอดุดุมาเว้ชะกอกอมาဖြစ်ပါတယ်ปีเอ๋เนาะเบตะบ้องมาไตโดตคู่โทมะผู้มีนักคู่ตายเชตะคู่ผู้มีนักคู่ตะเนียเรชะกอพี่เห็นเนาะ
นิพุนพัทุนีเลโก้เดบิวต์พี่อังทูดอะไรปะเพื่อนพาร์ลีเรย์ดับเบิลลงเพียงทวีดอวิสุยเนาะน้องสาวชะก็เมย์ปีเย็นชอบพูดด้วยจูชิชิแชมเปี้ยนชีสาวคนนี้ใครไรปะปีเย็นเอาแทบแป้งปุ้ยนับปุ้ยทัดทูบีวะแป้งปุ้ยดองปุ้ยทวีดอวิสุยเนาะแป้งปุ้ยเลเรย์กูอาศัยบีทัลูกับพี่อ๋อโชคดีเลยปะအခုဆိုရင်ရိုးရိုးလေးနဲ့လပတဲ့ခေါင်းစည်းထိုးနေလေးကပြောပါပြီကြည့်ရှုပေးကြတဲ့အတွက်ကျေးဇူးများတင်ပါတယ်အားလုံးလည်းဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ပညာဒါနလေးတွေအပတ်တိုင်းတင်ပြနေအောင်လို့ channel လေးကို subscribe လုပ်ခဲ့ပါပြီးတော့ comment မှာလည်းပါလိထုတ်ပြစီချင်လဲဆိုတာကိုလည်းရေးပေးခဲ့ပါအောင်နော်ဒီခေါင်းစည်းလေးနဲ့ one set ဖြစ်တဲ့အင်္ဂလိပ်ထိုးနေလေးကိုလည်း channel မှာကြည့်နိုင်ပါတယ်နော်ကြည့်ရင်ဒါဆိုရင်နောက် video တစ်ခုမှမှာထပ်တွေ့ကြအောင် bye bye